ယထာကြီးဟာဘျူဆန်ဘူတာအနီးကဦးမင်းလိုင်ကောင်းရှိမှရက်သွားခဲ့ပါတယ်။စုစုနဲ့မင်းတို့နှစ်ယောက်တည်းကြံခဲ့ပါတော့တယ်။သူတို့ဟာမှောင်မဲနေတဲ့ဦးမင်းတွေကိုအားကိုးရမယ်စွာရှောက်လာခဲ့ကြတယ်။အဲ့ဒီမှာစစ်တပ်ကကာကွယ်ရေးစခန်းချထားတာပါ။စစ်သားတွေကဦးမင်းတွေကထွက်လာတဲ့သူတွေကိုမှန်ပြောင်းနဲ့ကြည့်နေပေမဲ့ဖုတ်ကောင်တွေလားလူတွေလားဆိုတာဝေခွဲမရဖြစ်နေကြတယ်။အမိတ်မရပဲဘယ်သူမှမပြစ်နဲ့ဒါပေမဲ့တန်တရားရှိရင်ပြစ်တက်လိုက်ဆိုတဲ့အမိန့်ကထွက်လာပါပြီ။သူတို့ကိုပြစ်တက်လိုက်တော့ဖုတ်ကောင်တွေဖြစ်နိုင်တယ်ဆိုတဲ့အမိန့်ကိုစစ်သားတယောက်ကလက်ညှိုးငါပြီးတနက်မောင်းတင်နေချိန်မှာပဲစုစုလေးဟာသူ့အဖေကိုစူပြချင်ခဲ့ပေမဲ့တခါမှအဆုံးထိမစူပြခဲ့ရတဲ့တခြင်းလေးကိုငိုယိုရင်းနဲ့အာယူဆိုလိုက်ပါတယ်။နှုတ်ဆက်ခဲ့တယ်။ချစ်ရတဲ့သူရဲ့ဆိုတဲ့တခြင်းတန်ဟာဦးမင်းတစ်ခုလုံးမှာပဲ့တင်ထက်သွားပြီးစစ်သားတွေဟာတခြင်းဆုံနေတာကြောင့်ဒါဟာလူသားတွေဖြစ်မှန်သိသွားခဲ့ကြတယ်။စစ်သားတွေကလူတွေဟိတ်မပြစ်နဲ့လို့អော်ပြီးသူတို့ကိုကယ်တင်ဖို့ပြေးလာကြချိန်မှာတော့စကားကပြီးဆုံးသွားခဲ့ပါတယ်။ Train to Busan ဟာဖုတ်ကောင်ကားဆိုတာထက်အရေးကြုံလာတဲ့အခါလူတွေရဲ့စိတ်သက်ဘလောက်ပြောင်းလဲသွားတယ်လဲမိဘမြတ်တာကဘလောက်ကြီးမားတယ်လဲဆိုတာကိုပြခဲ့တာပါ။အခုဆိုရင်စုစုလေးဟာအသက်ရှင်သွားပေမဲ့သူ့ကိုအသက်ပေးကာကွယ်ခဲ့တဲ့အဖေဦးမင်းမင်းကတော့မရှိတော့ပါဘူး